အားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါဗျာဓမ္မနေ့ခင်းကြီးလာတဲ့ပြင်ပါခင်ဗျာဒီနေ့သူလုံးဝမသိရနေပါဒီနေ့ကလုံးဝမလို့မသိရနေပါကျွန်တော်တို့ဒုက္ခရတဲ့အကြောင်းရင်းဟာတရက်ဘယ်လိုနောက်တရက်နေပါလိုက်နောက်တရက်ကျွန်တော်တို့တေးတော့ကမြတ်တယ်ပြီခိုင်တယ်ပဲမြင့်ထွေးတို့ကျွန်တော်စာရမင်းနောက်ရကမဝင်ဘုပတိက3 လကတော့ဆိုပညာလာတာ9ရက်နေ့မှကျင်းတာဒီနေ့နဲ့မှားလာတယ်9ရက်နေ့ကျင်းတာဒါပဲကျွန်တော်တို့ရှားကွာအေးတယ်ဒီလိုအတွက်ဒီနေ့ကသူတို့စားကနောက်နေ့လည်းသူတို့ကောက်တယ်နောက်နေ့လည်းကောက်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်လိုက်ကိုကြွှေအားပေးနေတော့ဇဝရနေမပြီလို့ပေါ့ခင်ဗျာကျွန်တော်လိုက်ခဏကြာတာနဲ့ဟုတ်ကြွှေအားပေးကြပါခင်ဗျာနေသားပွဲဆိုတော့ကျွန်တော်လည်းစူးစမ်းနေပါတယ်ခင်ဗျာမတက်နိုင်ဒါပဲကျွန်တော်တို့ဒုတိယပိုင်းဆောင်ညပါဆိုရှင်းနိုင်ပြီကျွန်တော်ကောက်ရပါမေကရှင်းနိုင်ပြီပဲလူကြီးရှိတယ်9 နိုင်မှတကားပိတ်ကျွန်တော်တို့တရားပြန်ဖို့ကွက်ချဒီနေ့ကရုံးပွင့်နေကြောင်းပွင့်နေတွေ့လိုင်းတဲ့လူသာချင်းနေညမင်းနဲ့ပိုင်းပြီးချင်းနောက်ရက်တွေကြောင်းများပြီနောက်ရက်တွေအားလုံးကျေးဇူးတင်ကဲအားစားကြစိတ်နဲ့ထွက်ရှင်ဘီနေတော်မှာဖြစ်သွားကြောင်းဒီရောပါရဲ့တရား2025နှစ်ကိုကျွန်တော်အမောင်းဆုံးနှစ်ပါအမောင်းဆုံးကျွန်တော်တတ်မှတ်ထားပါတယ်ကျွန်တော်တေဝါလို့နောက်ဘွားရောက်တယ်ဒီ2025ကိုကျွန်တော်မမေ့ပါကျွန်တော်တိုင်းပြည်ပြည်သားတွေဒုက္ခရောက်တယ်ကျွန်တော်တစ်ပွဲလုံးကျမ်းမာရေးချုပ်တယ်ကျွန်တော်တစ်ပွဲလုံးရှင်းစရာဆန္ဒနဲ့များတယ်အခုကျွန်တော်ဘယ်လိုမှမပုတ်ခတ်ဘူးကျွန်တော်တို့တရားဆော်လာလာရင်တော့လိုင်းရနေချင်းများစနေသားချားပြီစနေသားလူများမဆော်ကားဘူးလူများမပြောဘူးစနေသားကိုပြောလာလို့တင်လာခဲ့ဘာကြောင့်စနေသားကြီးတို့ကားလိုင်းနေတယ်မဆော်ကားဘူးကိုလို့မဲ့သူတို့သူကားကျွန်တော်ကားကျွန်တော်ကားအားလုံးကျေးဇူးတင်နောက်ပိုင်းမှာကျွန်တော်ညီလေးချာပြောကနာမည်ကလည်းကျွန်တော်နာမည်နဲ့အားလုံးကျေးဇူးတင်ဒီဆိုင်နဲ့တို့ဒီကောင်းမယ်ကျွန်တော်ဘောကောင်းပြီဒီဆိုင်ကားနေမှာဒီဆိုင်ကိုကျွန်တော်ငားနေမှာကျွန်တော်ဘောမကောင်းရင်ဒီဆိုင်ကိုမငားဘူးနောက်ဆုံးခပြတ်ဆိုင်နဲ့ကောင်းလူကနာမည်ရပြီးသားမက်ကကျစင်လိုပဲကော့ပြတယ်နာမည်ရနော်မက်ဒေါနာလို့ပဲဖင်ကုန်းပြတယ်နာမည်ရကျွန်တော်နာမည်ရပြီးသားအားလုံးကျေးဇူးတင်နောက်ဆုံးပြောချင်းဒီစကားတော့ဘယ်တော့မှမပြောပါနောက်တော့ဒီနောက်ပွဲတွေမှာမလုံးဝမပြောပါနောက်ကျွန်တော်တို့မစော်ကားပါနဲ့ကျွန်တော်တို့ဘူးမှမစော်ပါဘူးလူနာမည်မှမတက်ဘူးနာမည်တက်ထားတာမရှိအားလုံးကျေးဇူးတင်တယ်ကျွန်တော်တို့နားတယ်ဆိုတာဆရာတွေလောက်ပြီးတော့ဒီစကားပြောတော့ဆိုတိတ်နာတယ်ဆရာထဲမှာဆရာကောလူများလည်းပဲကြီးတဲ့ဆရာမဟုတ်ဘူးလက်ထဲမဲရောက်တိုင်းတော့စနေသားပြောတယ်
စနေတာကျွေးတာပဲရှိတယ်စနေတာယူတာတရားမှမရှိဘူးစနေတာကြီးอ่ะစနေတာကနေပြီးမင်းပေးဘလူးမမီဘူးစနေတာအဲ့တရားပဲပေးတယ် ဆရာကထမင်းကျွေးတော့လက်ပါ ဟာအားလုံးတရားပြောပြတာနောက်ကျွန်တော်တို့မစော်ကားပါနဲ့ကျွန်တော်တို့ဘလို့မှမစော်ကားဘူးပြောလည်းမပြောဘူးနာမည်လည်းမတတ်ဘူးအရေးရောင်လည်းမပြောဘူးကျွန်တော်ပောက်ကွဲနေတာအခုလည်းကျွန်တော်ပောက်ကွဲနေတော့ကျွန်တော်မဟုတ်ပုံနဲ့ပောက်ကွဲနေတာအခုလည်းအသက်ကြီးပါအားကျေးဇူးတင်တယ်ကျွန်တော်တို့လူတရားမှမရှိရကျွန်တော်ခါအားကျေးဇူးအားလုံးကျေးဇူးကဲပထမဦးဆုံးစတယ်မှာအားပဲပြောကျွန်တော်ချစ်တဲ့ပိဿကျွန်တော်နောက်ကိုလိုက်နေတာကျွန်တော်နောက်ကိုလိုက်နေတာပဲညကြရင်သူကရှမ်းနေပြီကျွန်တော်တို့ဘိုးပြောပြီးသားဘိုးကနေပူတဲ့သားအဲ့ဒီကျရင်ပါတောင်ရိုးတန်းဒီလိုတမျိုးပါခင်ဗျာနောက်နေ့သူတည်နေကျေးဇူးတင်ဘွဲနောက်တော့3ဘွဲကျွန်တော်လက်ခံတယ်နောက်တော့3ဘွဲများကြစေနောက်ပြီးကျွန်တော်တို့ခြေပုံသားငွေပုံသားပြီးဆရာတော်ဦးပါကျွန်တော်နောက်နေ့ကဒီနေ့မကောင်းကျေးဇူးတင်ပါအားလုံးကဲဒီကကျွန်တော်သမီးလေးတွေကျွန်တော်စီကိုပြောင်းဝင်ကျွန်တော်ဆရာထွက်သွားတဲ့သမီးလေးတွေဟုတ်လားပြောင်းဝင်လာတဲ့အတွက်ကျွန်တော်သမီးလေးတွေနဲ့ကောက်ကိုပဲလို့ကိုလူထားလာပြီဗျာစေသိတင်ငန်းကတ်တာတသိဆရာတော်ဝိတုဝေတသိဒီလိုလူထားလာပြီလားဒီနေ့ကြောက်သွားတယ်စေသိဒီနေ့အတွင်းမှာကြည့်လိုက်မာနာလောက်တဲ့အတွက်ကျွန်တော်ပုံကိုယ်တွေအများကြီးအဲဒီလူတွေအကုန်လုံးစီးပွားထည့်ရနောက်တစ်ခါအချိန်ရလို့ပြောပြီထပ်ပြီးတော့မြောက်ဒီမျိုးဒီကျောင်းကိုဆရာတော်ကျောင်းဝေယဝိဆာဟုတ်ကဲ့ပါတောင်ရိုးတန်းဒီလိုတမျိုးပါခင်ဗျာကျွန်တော်မြောက်ဒီမှာသွားကဟုတ်ကဲ့ပါမြောက်ဒီမှာတဲ့နေရာပါနောက်ဒီမှာ3ဘွဲကောင်းနောက်နေ့မှာကျွန်တော်တို့အတူကြောက်တန်းသားကိုတုချီမှာကောင်းတောင်းတဲ့မြောက်ဒီကျွန်တော်တက်ရှင်နေတယ်နံပါတ်1သောစင်မောင်900ရောင်းတယ်3သိန်းနောက်ဒေါခင်မြင့်စေကပူ2သိန်းနောက်ကဓမေစကြဘွဲမာကြီးဘွဲ3သိန်းခွဲကျွန်တော်နောက်မှာလူတဲ့လူကပြည့်ပြီကျွန်တော်ရှင်းပါအလုပ်လုပ်အခုကျွန်တော်တို့မောပွင့်ဟောစာမော်နယ်မြို့မှာဘယ်နေရာမှမရှိဘူးစနေသားတဲ့တယ်တာဝနာပြုစနေသားနောက်နေ့ဒီမှာမကမယ်ဖះလေးကြောင်းကြီးတော့တတိကိုတိတ်တော့ရကြောင်းတော်ဖွင့်မယ်စနေသားဟုတ်ပြီကျေးဇူးတင်အားလုံးကျေးဇူးတင်ပါပြောပါဆိုပါနေရစာရင်6ရက်ပါခင်ဗျအားလုံးဒီနေ့ကစပြီးကျွန်တော်တပည့်တွေစုံညီလူအောင်မှနာမည်မတက်စီတာစောင်းပြောင်းမပြောစီတာဟာမကဲဒီကအလဲကြတာတော့ကျွန်တော်တို့တိုက်တော်ကောင်အလူရှိတမီးတဲ့ထားဘာတဲ့တမီးဘက်ကလည်းဒါလူရှိဟိုဘရဝနီတော့350ထူတာဒီနေ့မှာဆက်သိန်းလူဘာတဲ့တမီးကြာတော်လေးတမီးပါဗျာကျမကြီးတော့မကောင်းပါဂတိကြည့်ပြီးဒီနေ့အစားဘယ်အောက်တာပြတာလုံးဝမရှိသေးဘူးကျွန်တော်မိသားစုစိတ်ချမ်းသာနေရမယ်ကျွန်တော်တောင်းဆိုရတဲ့ပတ်စံရစေရမယ်ဟာကြာတော်လေးတမီးရှားကုန်တင်းရ
ရေလေကောင်ကဖေဟာရေလေဖေဟာငကားပေါ်တော့ငကားမင်းတော့တမီးလေးကြောက်ပြီဘွဲကြိုက်ကြောက်ပြီဒီနေ့အစားကျမ်းမာရေးတောင်းတောင်းမြင်ရမယ်ငကားပေါ်တော့ရန်ကုန်တင်တင်ပဲလို့ပို့ငကားပေါ်တော့ငကားမင်းတော့ကြီးတမီးကြောက်နေတမီးတို့အိမ်တော်ရေးမိသားစုကိုကူညီပါပဲလို့ပုံမှာလည်းကပြီးသွားပြီနောက်တဲ့နေ့တွေမှာကဖို့ကြိုးစားတယ်အဲ့တော့ကိုင်းနာလာနေပြီပဲလို့ရွှာသားရေကြီးကြောက်တာရေလေဗျာငကားပေါ်ငကားနေလို့ရှိရလာပြီကြာလာပြီသမီးတိုက်ကြလို့ပါလေဗျာလာပြီဒီကိုင်းနာငကားပြေးလိုက်တာနေပြီဟုတ်ပြီသမီးလေးကလည်းအောင်စီးပါကြောက်ကြရေလေဗျာအောင်စီးပါဟေးကြောက်ကြကောရေလေဗျာကောရေလေလာပြီတိုင်းရင်ကြောက်ကြရေလေလာပြီကြောက်ပါဗျာရေမွေးပြောပါဗျာသမီးလေးကတိဒီပါလေကျင်းပြီလေတတိယဆက်ပြီးလိုက်ဒီကလဲကြတာအလဲလာကျွန်တော်တို့ကြောက်တန်းရေးထဲမှာဆိုရင်ကျွန်တော်တို့ခုနှစ်ခွေတောင်လို့ခေါ်တယ်အဲ့ဒီမှာအမတော်နှစ်ပါးရှိရွှေချိုးကန်ရွှေချိုးမြရွှေချိုးခိုင်ရွှေချိုးမြလူတော်ရဲ့ရှိကျွန်တော်တို့ဘိုးပြောတာညနေမှလူများပါညနေဆို3နိုင်4နိုင်ဆိုလူပိတ်တယ်ဒါပဲကျွန်တော်ဝတရားရှိတဲ့တိုင်းကျွန်တော်ခေါ်အမတော်ရွှေချိုးကန်ရွှေချိုးမြကျွန်တော်တို့ရန်ကုန်တည်ဘဲလို့ဘူးဟုတ်လားအဲ့ဒါကျွန်တော်တို့ချက်ကမောင်လေးလို့ခေါ်တယ်ရန်ကုန်မြို့မှာလည်းချက်ကမောင်လေးရှိတယ်မော်လမြိုင်မှာလည်းချက်ကမောင်လေးရှိတယ်ချက်ကမောင်လေးအမတော်ရွှေချိုးကရွှေချိုးမြန်လူတော်ပဲရှိဒီတရားအမတော်နေအောင်စီးပေးအမတို့ကြွားတယ်ဆိုရင်ကျွန်တော်ရှင်းနေပြီရွှေချိုးကရွှေချိုးမြန်အမတို့ရွှေချိုးကရွှေချိုးမြန်ချက်ကမောင်လေးရွာသားရွှေပြည်စုံတန်လီရန်ကုန်တန်လီရွှေချိုးကရွှေချိုးမြန်မောင်လေးကြောက်ပါပြီရောတန်လီကြောက်ကြရွှေချိုးကရွှေချိုးမြန်ဒါပိရကံကမင်းသူရှိရတဲ့ပြပြေးဝင်ငါကြီးဒီနေရာမှာပိရကံဆိုလေခွင်းထဲမှာငါတို့ဖေရအော်ငါရှိရပြပြေးတာလေအမတော့နောက်မှာရွှေချိုးကရွှေချိုး
ကဲပြီးကကလာဆိုင်ကြီး ကလာတိုင်းဟေးအရေဒီကံနမချေအရေဒီကံနမချေအရေဒီကံဒီသားနဲ့ဘုဒ္ဓသမီးပြီးတကောင်ဘာကိုရတယ်ပြီးတကောင်တို့ကိုရတယ်လို့ ပြောရတယ်ဘာပြောရတယ်မှတ်မိလား ရှိပွားရေးအတွက်ဘာကိုရတယ်အုံးကြီးခွဲမယ်ပြောတာလားဒီမှာပြောနေဘုဒ္ဓသမီးနဲ့တည်င်းတွေထားပြီးတကောင်တန်ပြီးတော့တကောင်ပြီးတကောင်ပွဲတော့မှာကိုလိုက်တယ်သွားတော့လားသွားတာလားကျတော့ပြောနေဒီကပြန်တီးတာကြာဝိုင်းဟိုဒီကွဲပြီလားတော့ကွဲပြီလားနော်ကြာဝါမဒီကနမကြီးက
ဒီတကောကျွန်တော်တမီးလေးကိုထုတ်ကျွန်တော်လည်းကွဲကွာဟောလာကြပြီကျွန်တော်တမီးလေးလက်ချမီးကောင်မှတိတ်ကောင်းနေခင်ဗျသူ့ကိုကျွန်တော်ချင်းပြီးတော့ကျွန်တော်မောင်ကပွဲတွေထုတ်တယ်မုတ်ပုတ်ပွဲတွေမှာထုတ်တယ်မမီဘူးပုဂ္ဂိုလ်လည်းသူ့ရှိမှမြဲရရှိပုဂ္ဂိုလ်မြဲရရှိသူကဒီပုဂ္ဂိုလ်ကိုချောပြီးမှသူရည်ရချက်အောင်ကျွန်တော်ရင်လောကမှာဒီတပီးလေးအတွက်ကသူ့မနဲ့ပေါင်းပြီးတော့ကျွန်တော်အိမ်တလုံးတောင်းတယ်သူ့မနေဝါလိုက်ပေါင်းပြီးတော့ကျွန်တော်ဒီတပီးလေးအတွက်ထိတက်အိမ်တလုံးကျွန်တော်တောင်းစနေတော့မင်းကဘာကောင်ဖို့လို့အိမ်တလုံးမင်းတော့နေကြရှိရနေကြမရှိနေကြရှိတယ်မဟုတ်ဘူးစနေသားမှာပတ်စားရှိတယ်အိမ်မဟုတ်ဘူးမခိုင်ဘူးမိတော့ရင်ပါဝါမှာအိမ်ကားဆိုတော့ဖိခါပြီးရှင်းသွားရောတော့အိမ်ဝယ်ပြီးအိမ်မနေဘူးဆွဲလာနေဖယ်တော့ပတ်စားရှိတယ်အိမ်မဟုတ်ဘူးဟာဒီကကျွန်တော်တမီးလေးလက်ချမီးကလာလောကမှာပစ္စာပေဆုံးဟိန္ဒူလောကမှာလက်ချမီးဆိုရင်မသိရလို့ရှိသင်္ကားပြားပေါ်မှာကြာပွေးပေါ်မှာခိုင်းလာတယ်ဒါပေမဲ့တမီးလေးကကျွန်တော်နဲ့ကိတ်ကွာပါ3နှစ်ရှိကျွန်တော်လည်းကိတ်ကွာပါဒီကိတမီးလေးကိုကျွန်တော်ပုတ်ကိုပြန်အမ်းသူမှနေဝလိုင်းနဲ့ကျွန်တော်စကားပြောပြီးဒီကောင်မလေးအတွက်အများကြီးတော့အိမ်မရဘူးနေဝလိုင်းလို့တော့တိတ်နှစ်ထောင်မရတော့တိတ်အောင်မရလက်ချမီးလက်ချမီးညီမလေးမစီးပြီးတော့အကိုတော်ချစ်ခင်လက်ချမီးပွဲလိုက်ထုတ်တယ်သူ့မမီဘူးကလားလေးကျွန်တော်ထုတ်တယ်သူ့မမီလက်ချမီးကားတိုင်းဟဲ့Kama, Rachami, Kam, Are, Namaste, Araga, Rachami, Kae, Yurami, Beavre, Pumiae, Aka, Karagero, Rachami,
मेरी मेरी आशा ला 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 मेरी मेरी आशा ला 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 I am मेरी अच्छा I am मेरी मेरी आजा ला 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 मेरी मेरी आजा सीरो टीका सीरो अच्छा बोलो हे
hile sara murge mera hake arabo me tole hile tole hile tole hile are Lakshmi ka lale ka Lakshmi jawara Laila mo Laila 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 oh I take I gori Laila Laila mo Laila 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 oh I take I gori Laila Laila mi Laila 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 oh I take I ori Laila Laila mo Laila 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 oh I take I ori Laila Lakshmi ka namaste ka jawara Hobby. Zero, mama. Zero, tia. Aka happy ka Lakshmi are Tia, let me turn it. Aje ka lare ka Lakshmi no aje Stand on it.အခုတည်းဒီပြည်ထဲမှာပုဂ္ဂိုလ်ရှိတယ်။ပုဂ္ဂိုလ်ရှိနေတဲ့အတွက်ကျွန်တော်ရှင်းတယ်။ကျွန်တော်ကြိုက်လို့တောင်းရပြီ။လက်ချက်မင်းမှာဒီပြည်လေးအတွက်ဟာမပြီးနေပါလား။ရှာနေဆွေးနေပြီ။ဒီပြည်လေးအတွက်ရှာနေဆွေးနေပြီ။ဟုတ်ပြီ။ဒီကလဲကြတာလဲလိုက်ကျွန်တော်လူနည်းနည်းလေးမှရောက်ကျွန်တော်ကားတယ်ဟုတ်လားဟောဒီကလဲကြတာကတော့ကျွန်တော်ဒီကမှာမတော်နှစ်ပါးရှိရှေချိုးကရှေချိုးမြတ် ဟုတ်ကဲ့ပါခင်ဗျာ ဟာပြီးတော့ကျွန်တော်မောင်တော်တွေတော်တယ်ဟာကျွန်တော်ရေကမေးမှရှိတဲ့အမတော်နှစ်ပါးဟာယောအဲ့မောင်နှစ်ပါးကိုတစ်ချက်ပြမိတာကြည့်အောင်ဒီဖျားကမြန်နန်းသူသာမြန်နန်းခလေမြန်နန်းသူသာမြန်နန်းခလေဟောဒီမှာရှိရမှာ
လူမရှိဘူးလူတာပဲရှိကြိုက်တယ်မှာအမတော်စီးပြီးတော့ကြွလာပြပါရရိုးသေးစားချက်โอ้ခဏလေးအခုမှပြင်ပါနော်ဆရာအဲ့တော့လေးကျုံတမြင့်မို့နဂယုံဘုရားကြီးရှေ့မှာရှိတဲ့တိုက်ချုပ်ဘိုးတော်ကြီးဗျာအမတော်ညာနာကလေးရညာနာသူစာအလှဲ့ကြပါပြီဗျာအဖွင့်နေ့မှာလေးကျုံတမြင့်မို့အလှဲ့ကြပြီဖြစ်ပါတော့ကြောင့်သားမမောင်လေးတော်မှာစီးချိန်မရှိပါအဲ့တော့အမတော်ညာနာကလေးရညာနာဒေဝီနိတ္တရညီမလေးကိုစီးလို့ကြော်တော်မူပါဗျာရေကြီးဒေဂျိုတမီမိုလက်ကြရောဗျာဒေဂျိုတမီမိုမာရောညာနာကလေးညာနာဒေဝီကြော်တော်မူပါဗျာဒီကောင်မလေးထော်တော့ခုနပြည်ကံပြောပြီဒီကောင်မလေးထော်ပါဟာလာလူပြောင်းပေးပါမတော့ဖျောက်တိုက်ခွာတော့ဒီလူပဲမရဘူးလူပြောင်းရောက်တဲ့ရှိနေစေတောင်းရောက်တဲ့ရှိနေစေဒီလူမရဘူးတောင်းရောက်တဲ့ရှိနေစေဒီမတော်တွေကမကြီးခြေခင်းနဲ့မပင်အောင်ရွှေပြည်စုံနဲ့ပင်ရတယ်ရွှေပြည်စုံနဲ့လေကျိုးတမီမို့မတော်ညာနာဒေဝီညာနာဒေယမတော်ဗျာလေကျိုးတမီမို့ဗျာBrother!
ပွဲပါခင်ဗျာအတော့ဆိုင်မောက်ဆိုင်အရေးပြတ်သွားမယ်နော်လေတိုင်းနေလူလည်းမရှိအရေးပြတ်သွားမယ်ခင်ဗျားတို့ရောက်ကောင်းမှမနေ့ပြန်နေဒီဘက်ကောင်မှရောက်တော့အတော့ဆိုင်ရောဒီကဘာမှရောက်နေရပါဖြစ်ဒီမှာရှိပြုတ် တို့တမြင့်မှုပါခင်ဗျာတော်လို့တာတော်မြတ်ကဲဒီကလက်ကြဒုတိယနေ့မှာသူနေဒုတိယနေ့မှာသူနေစိုက်ခမီနဲ့ကားမယ်ဒုနာမေယနာတိဒုနာမေယနာဂတေဝီနဂါမေရကြီးလို့ခေါ်ဟာငါကြီးမရှိဘူးငါချောမယ်အားလုံးပြင်မယ်လူနည်းနည်းလေးတွေပါပဲရောက်စနေတော့ကျမ်းမာရေးမကောင်းတဲ့ကြောင့်အားလုံးတော့ပြင်မယ်ဟာချိုက်ကမီအမတော်နဂါမေရကြီးမောင်လေးတို့ဘာပွင့်ဟောစမှာအမတော်ကိုယ်တိုင်သင်္ကန်းကပ် ကဲပါခင်ဗျာလုပ်ပေးပါမယ်ခင်ဗျာ ဆရာတော်ချက်ကမီဆရာတော်ကပ်မယ်ဟာချက်ကမီရေထဲမှာရှိတယ်အမတော်နာဂဒေဝီနဂါမေတော်ကြီးကြွရောက်ခဲ့ပါဘုရားဝိနေချက်ကမီလေဗျာမနေ့ပြန်ဒီကောင်းမင်းလိုက်နေမှာလူတိုင်းမဲလိုက်ရင်များရှမ်းပြည်မှာကြီးစောပေါ်လာသူမြဲတော့စီလိုက်နေမှာအခုဒီကောင်းမင်းတို့ကြီးစီအခုဒီကောင်းမင်းတို့ရေကြီးရေကြီးခဏပြစ်ချသွားပြီချက်တယ်ကျွန်တော်ဘက်မှာပြစ်ချသွားတယ်တုံးလို့တုံးနှစ်တို့တုံးလေးတို့ဒီကလေးမဒီကလေးမလေးနဲ့ပတ်သက်ဘူးရဲ့ရှားဘူးတဲ့လူတွေအော်ဒေတာကြီး
ရေခဲပြတိတော့ကျွန်တော်သမီးလေးနဲ့ကျွန်တော်ဆင်ခေါ်လာတယ်ဒီနေ့မှသူ့တိတ်တောင်ရင်ပြီးပြီကားရရတာပြီးပြီဟာကျွန်တော်လည်းလက်တွဲတဲ့ဒီမှန်များအားလုံးစီးပွားတရားအဲ့တော့တိတ်တောင်ပေးလို့ငါးပြမတော်ဘူးစနေသားမှပညာရှိအိမ်မှာဟောနေဒီမနေ့7,000ရဆိုင်တော်လေးကို3,000ထည့်ပြီနောက်ထပ်3,000ဆိုထည့်ပြီရေကြီးကြက်ကမီရေးလေဗျာမတော်နာကားတယ်ပြီမော်လမြိုင်မြို့မှာကြီးဆုံးတိတ်800ကျော်ရတော့မူတိတ်300ကိုစနေတော်တင်အခုဘွားပွင့်ဟောစာကစုံသားပြည်ဒီမှာတိုက်တယ်ဒါလည်းလူတွေတမင်ချင်းပြီတိုက်တယ်တင်ကားကဘယ်သူမှမလုပ်ဘူးတော့ဟုတ်ကဲ့ပါပေးလို့ရပါတယ်ခင်ဗျာဘယ်ရိုးရကျွန်တော်လည်းစိတ်ခေါ်တဲ့သူတွေရောရိုးရနဲ့ရိုးရနာမည်နဲ့စက်မတူရဲ့နာမည်ဘာပြပြီစနေသားစီဝါတက်လို့ဘယ်တော့ပြရမလို့ချင်ဘူးမလို့ချင်ဘူးစနေသားမှာစနေသားမှာငွေမလို့ဘူးစနေသားမှာလို့တော့ကုသိုလ်ပဲကဲဒီကလက်ချတာဒါဒုတိယနေ့ကလားလူမဲ့နေဝလာစေသိပရမသိန်း50သူကောက်သွားတောင်းနေသိန်း100ရတယ်သိန်း50ကောက်သွားနေဝလာအခုဒီကတောင်းနေကားရစေသိလူစေသိပွဲတယ်နေဝလာဟာတိုင်းလွင်လာတယ်စနေသားဒီဆိုင်ကျွန်တော်လည်းပြမအောင်ဆုံးကြည့်ရဆိုင်ချိန်မြောင်းမှာနာမည်ရအောင်စနေသားချကျွန်တော်လည်းတွေ့တဲ့ဆိုင်တိုင်းအားလုံး
နာမည်ကြီးရအားလုံးကျေးဇူးတင်ကျွန်တော်လည်းပေါင်းရင်ကျွန်တော်ကနိနာခံလိုက်တယ်အထူးဆီယမမဟာဗျာမတော်စိတ်ချဒီကလက်ကြတတိယလှုပ်ရှင်ထုတ်တတိယမြောက်သူနာမည်ရောကျွန်တော်တို့ခိုင်တရီမင်းထွေတက်တော့ကျောင်းကချွတ်တယ်ဆရာမကြီးကျွန်တော်နဲ့စိတ်ခေါ်အိမ်တော်ရေးကျွန်တော်ခုန်လိုက်စီပါရေးကျွန်တော်ခုန်လိုက်နေပြောင်းဖို့ကျွန်တော်ဘိုးနဲ့ပြန်ဆွဲလာတယ်နေမပြောင်းမကိုင်တရီမင်းထွေမှန်နေတဲ့လူသားတွေဒီဘုရားကြီးမှာ9သိန်းလူသားတွေအခုဆိုလာပြီဖွားပွင့်ဟောဆောင်3သိန်းလူသားတွေတရက်ဒီဘက်က10သိန်းလူသားတွေမိတ်ဆွေများကျွန်တော်ကလူပါတော့မပြောဘူးလူရင်တော့စိတ်ညစ်တယ်ကျွန်တော်တာဝန်ချအောင်ကျွန်တော်ရှားကုန်ဘုဒ္ဓတော်အမတော်ညာတန်းတွေတတိယနေ့မှာအမတော်လေတတိယနေ့မှာအမလူတိုက်ကြပြောပါစေဆိုပြီးတော့တရပီမြင့်တွေတူလူလေသူကုန်တဲ့နေ့ကျွန်တော်ဘွဲကိုမြဲလာလာသူ့မောက်သူချစ်တယ်သူ့မှာဘုဒ္ဓတော်ညာနန်းတွေအမတော်ကြီးကြွရောက်ခဲ့ပါဗျာရွှေပြည်စုံဘာလို့ဘုဒ္ဓတော်ညာနန်းတွေဒီပါစီယောမော်မန်ပါစီယောဟာသူတို့စီဝတ်ကျွတ်လူဟာမိတ်ဆွေများကိုလူကြားထဲမှာတပည့်ပေါင်းမြောက်များစွာစာတင်နေတဲ့ဆရာမလူကြားထဲမှာကသူ့မောက်ဒီတိတ်ချစ်တယ်ညာတန်းတွေချစ်တဲ့အတွက်သူကိုယ်တိုင်ကပြီးပြန်တီးရဘိုးတော်ဗျာအမတော်ပြန်လာတယ်ဗျာကျော်တော်ဆက်ပါလေဗျာကျော်ပါဗျာဗျာ
ဘာမအောင်ပါနဲ့ခင်ဗျာဘယ်မျိုးနေရလဲခင်ဗျာဟုတ်ကဲ့ပါညပွဲကမသိရသေးပါဘူးခင်ဗျာရှမ်းကိုဘိုးတော်ဗျာမတော်ပြန်ကားတွေကြီးပါဗျာပြောတော့တက်ပါလေဗျာပြောပါဗျာပွဲကိုတောင်းဝဲပါပဲခင်ဗျာတွေ့ရမယ့်အခောက်ကတော့ဆရာကြီးရဲ့ဖုန်းနံပါတ်ကိုဆက်ပြရတော့ဘယ်အခါမျိုးတော့ KP ကောက်နံပါတ်ကတော့ဦးကြီးစီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဘောင်းမောင်ဒီရဲ့ဆော်လာပြင်းနေပြီပါခင်ဗျာဆော်လာပြင်းနေကြလို့ရှိရင်ဆရာကြီးတင်ထားတဲ့ဟောဟောဆက်ရုပ်ပါတော့ပြအားတော့မိတ်ပါမှာဒီကစားတင်မှာဖြစ်ပါတယ်ခင်ဗျာတန်ဃာတော်တွေဆုံးကြောက်လောင်းပါပါခင်ဗျာပြီးလို့ရှိရင်ပုံပုံများကိုနောက်ဝတ်စားဆင်ပြီးတော့တန်ဃာတော်တွေကိုတင်ကတ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါမော်လမြိုင်တို့တောင်ရိုးတဲ့နေတို့တမြင့်မှုပါခင်ဗျာရပါတယ်ခင်ဗျာဟုတ်ကဲ့ပါကေရိုးရလည်းပြေရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဘိုင်ဘာမှာပို့လာတဲ့ကျွန်တော်ဆရာဖုန်းမပါလာလို့ပါခင်ဗျာဒီတာစရီဒီယာဒီပါရာအမန်ရဒီလာရာသမေလာမကောဟုတ်ကဲ့ပါမရပါတယ်တာလာမလေးဒီမှာပြန်ပြီးလို့ရပါတယ်ဒီတာပြေမလက်စမေရာယောဘောင်းဝေကောင်းရလဲဆရာကြီးရဲ့ဖုန်းနံပါတ်ပါပဲခင်ဗျာ။ခင်ဗျာကိုခွန်ရှိခွန်လေးကို6ပါလို့လည်းခင်ဗျာ။အားရအားကြရပါစို့အားပါဗျာ။ကျွန်တော်ရန်ကုန်ကနေခွက်ရောက်ပေးလိုက်တဲ့အတွက်ကျွန်တော်6တောင်းစားရုပ်ထပ်ပြီးအစိုးရ2တောင်းစားရုပ်4တောင်းပရမဏိဟုတ်ကဲ့ပါကျွန်တော်တို့ဝိုင်းဝန်းပြင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဒီလိုပြစီအစိုးရလေးကိုကျွန်တော်သူနောက်တန်းဆိုလဲဆိုတော့ကျွန်တော်ရှေ့ကိုဆွတ်ထပ်ကျွန်တော်သမီးရဲ့နာမည်ကြီးအောင်ဟာလားကြောက်တယ်ရှေ့သားမထွက်ရင်ကျွန်တော်ပြင်းကိုဆွတ်ထုတ်မရှိပါဘူးခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်မလုပ်တတ်လို့ပါစနေသမီးပါဗျာဝဲဆက်ပါတယ်ဗျာဟုတ်ကဲ့ပါတိုက်ကြောတောင်းပွဲပါပဲခင်ဗျာ
စနေသမီး ဆက်မဲ့ဆိုလို့ရှိရင်ဆက်မဲ့နေရာလေးလေးလာပြောခဲ့ပေးပါခင်ဗျာ သမီးတို့ရဲ့စေဝါရေးလမ်းကြောင်းကျမ်းမာရေးလမ်းကြောင်း ဟုတ်ကဲ့ပါ အိမ်တော်ရဲ့လ မျိုး မ်း တော ကြော င် င်း ကျိုးတဲ့ရေကျိုးသမင်းမှုပါခင်ဗျာ ဟုတ် နဂမောရှိတဝါကူနားမှာ မအားလို့မလာရတိုက်ပွဲကိုဘယ်တော့တတိရတယ်စနေသမီးဒေဆွန်ပါ ဟုတ်ကဲ့ပါခင်ဗျာ ဒေဆွန်ပါသူနာမည်စောမသူနာမည်စောမဒေဆွန်ပါတော ဟု င်း တ်ကဲ့ရပါတယ်ခင်ဗျာအခုလည်းလူလို့ရပါ ရှားစားလေးတွေဒေဆွန်ပါအမတော်စောမလားညီမလေးမမေ့ဘူးတော့ညီမလေးတတိရတယ်ညီမလေးအမတော်ဆောက်ချပါအခုညီမလေးရွှေကပြောကြီးနဲ့ကြောက်တယ်စနေသမီးဒေဆွန်ပါဒေဆွန်ပါဒေဆွန်ပါ ဟ
ဟုတ်ကဲ့ပါ ရှောင်းစီပဲတီးပေးပါ မမလေးမမ တလင်းလာတယ်ဟုတ်ကဲ့ပါဗျာကျွန်တော်တိုက်ချုပ်ဖို့ကတော့ဘလို့မော်တော်ကားတွေအတွက်ပွဲဆက်ပေးလိုက်ပါမယ်ခင်ဗျာ နောက်နေ့ကျွန်မစောမလာသူ့ကိုခေါ်လာခဲ့မယ်ဟုတ်ပြီအားကြရင်ဒေးချုပ်ကခေါ်ပေးမယ်ရှားဆိုင်မတီ
လောကဘာလာမယ်လို့ကြီးရတပွဲမိုင်းရှင်စောပွားတပွဲကျွန်တော်မြည်ပါဟုတ်ကဲ့ပါကျွန်တော်မြည်ပြပါလေစောမော်လှန်ပွဲပေးပါလေကျိုင်းကြလာဘယ်မှာရှိတယ်ရှားမလေးကျိုင်းကြလာဘယ်မှာရှိတယ်ဟုတ်ကဲ့ပါခင်ဗျကျိုင်းကြလာရှားမလေးရှားမလေးရှားမလေးဟေးဆရာက
Baby,
သမီးလေးထားညကျွန်တော်ဆုံးတယ်မှာဟုတ်ပါရဲ့ဘာလဲသမီးဘုရားသမီးပါဂျပန်နိုင်ငံကိုထွက်မယ်ဂျပန်ကိုထွက်ခြင်းနဲ့ကြားပြီသဘောရဲ့ဒီပြည့်နေတယ်ဂျပန်နိုင်ငံကိုထွက်ပြီဘယ်တော့ထွက်ပြီပါလဲမထွက်ပြီရလိုက်ပြီထွက်ပြီမယ်ဆိုဘွားပြီမထွက်ပြီဘူးမတော်ရဘူးဆိုရလိုက်ပြီအကောင်းကဘူးထွက်ပြီ2016 3 လပိုင်းနဲ့4 လပိုင်းအားကြိုင်ထွက်ပြီချိန်လေးထွက်ပြီအမတော့ညာတန်းလေးကိုထွက်ပြီကြောက်ရုံရှားကုန်ညာနာနဲ့တရားပြရင်နေစီကကိုပြီးခိုးလိုက်ပြီ2026 3 လပိုင်းနဲ့4 လပိုင်းမှာထွက်ပြီဟုတ်ပြီ2016 3 လပိုင်းနဲ့4 လပိုင်းမှာထွက်ဟေးရှေ့ပြီးတော့ရပါတယ်ခင်ဗျာရပါပြီခင်ဗျာဆောင်းနေဆောင်းနေတာဒီလည်းဆောင်းနေဆောင်းနေတာဟေးခဏလေးပါကျွန်တော်အိမ်ရောင်းပေးလိုက်တယ်ဒါအုံမမြင့်လာရနေတော့ဝက်ပေးပါတန်ခါတစ်ပါးစာအတွက်2 သိန်းလိုပါတယ်လာရွေးဖို့အတွက်1 သိန်းလိုပါတယ်အုံမမြင့်ပါအမတော့ညာသားနဲ့ရှားကုန်စနေတော်တို့ဆရာတော်တပါးသင်္ကန်းတစ်စုံဝိသုငွေ1 သိန်းနောက်တစ်ခါလိုက်ရွေးဖို့အတွက်1 သိန်း3 သိန်းလိုပါတယ်အမတော့ညာနာနဲ့အောင်ပါမျိုးဆောက်ရှောက်နေပါလေကျွန်တော်တောင်းတာတခုမှမရှိဘူးကျွန်တော်အောင်နေလိုက်ရပွဲဆက်အခုဆိုရင်လိုက်ရပွဲဆက်တာ7 သိန်းဝင်ပါ10 သိန်းဒီပါအဲ့တော့အမတော့ညာနာနဲ့အောင်ပါမျိုးဆောက်ရှောက်ရွှေပြီးဆုံးရန်ကုန်ဘိုးတော်ဗျာမတော်ဗျာညီမလေးအောင်ပါမြင့်အမတော်တိုက်ကြတော့ပါတယ်ဗျာမောင်ဘိုးပြစ်ဆောင်ချက်ကမီမရှိငကားမေတော်ယူအဝေးရနေဖွဲပေးပါဘိုးပြစ်ဆောင်ဖွဲပေးပါရေခင်းချက်ကမီလေးဗျာမတော်တာကားလေးညီမလေးတိုက်ကြတော့ပါတယ်ဗျာရွှေတကောင်ကလောကပါလာမေတော်ရက်ကကြီးကိုဒေါ်မြတ်သူကြောပါတွဲနေကြောပါဒေါ်မြတ်သူဆောင်းရှောင်းကြောလောကပါလာလောကပါလာမေတော်ရဝေး
မားတို့သူကိုယ်တိုင်သင်္ကန်းကပ်မှာရှင်စောဖို့အမားတို့ဘယ်ပေဟဲ့သမီးချိုင်မျိုးတစ်ချင်းလေးနားရရှင်စောဖို့ဆိုတဲ့သူဘယ်လိုသာစနေပြီသာစနေပြီအော်ရှင်သာဘုဝိဒီခိုင်လေးလေးမမဝိကြွားချီထင်စားချီထဲမေတဲ့တဲ့ရဲ့တတရားပြုကတရားနာရီအော်ရှင်သာဘုကျုပ်မောတပြည့်လေဒီလိုပြေပြောပြီးတော့ကျုပ်ဘောဓယဝတရားစီရှိပေများဒီနာကိုဝိတကိုကျဲခဲ့သည်စီရသာဘုရားအနန္တဤဝဆုံးဤတဏှာမြင့်ထင်ရှားဘောဓယဝတရားစီရှိပေများဒီနာကိုဝိတကိုကျဲသည်စီရသာဘုရားအနန္တဤဝဆုံးဤတရားရကျိုးစကောဘူဇာသူမြောဝရဘဝစတိုင်းသူညီတစ္ဆာမြတ်တာလုံးအကြောင်းများပြီးဒီဇက်ဆုံးလေးဒီအော်စတာဘုံချွေဒီမာရရှိတော်မူ၏ဗျာမောင်မယမကြီးရှိတော်မူ၏ဗျာတိုက်ကြောတော့ပါဗျာကတော့လာပြီးနေမှာမာတော့ကိုယ်တိုင်ကြွလို့သင်္ကန်းကပ်မယ်ဗျာဟေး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 ပြန်တော့မယ်ဟုတ်ရှင်းတော်ကရှမ်းလေးကိုပွားပေးပါတော့မဲ့သူရှမ်းဆိုင်ကြလုံးရင်ကျေးဇူးတော်တိုက်ကြတော့ပါတယ်ဗျာတိုက်ချုပ်ဘောတော်ကြီးရဲ့သူဘဝမောင်မားတွေကြတော့ပါတယ်ဗျာဟုတ်ကျွန်တော်ဟောရပြီးပါမေတ္တာကံဘိုးဘိုးတို့ဖွားပေးလိုက်ပါချ
ဆိုင်ရောက်တဲ့ဘုရားမပေးပါနဲ့အဲ့တော့ဒိဋ္ဌိယကံဘုရားခရောဘီ15ရက်တည်းမှာချမ်းသာဝင်ပါလိမ့်မယ်ဝယ်ရင်ပွဲပေးတယ်လို့ကဲသမီးတို့ပတ်ဆက်လို့ပတ်ဆက်လို့โอเคပါခင်ဗျာလက်မှတ်များကိုဆက်ပေးပြီးပါပြီခင်ဗျာဘုဒ္ဓသမီးပါဗျာဟုတ်ကဲ့ပါရန်ကုန်တိုက်တရားမောင်မမြင်ခင်ဗျာကျေးဇူးများတင်ရှိပါတယ်ခင်ဗျာအဲ့ရှာတရားထွင်ခေါ်ငကားဖို့ငကားမယ်သမီးစံပါနေကိုသွားနေတာသမီးစံပါနေကိုသွားနေတာစံပါနေကိုသွားလာတခါတလေရောက်တယ်သမီးအဲ့ဒီမှာဗာပြောခဲ့အမတော်ပြောခဲ့စံပါနေကိုကအမတော်စီးပွားရေးပေးကျမလာခဲ့ပြန်ဆက်ကြလိုက်အမတော်ငကားမယ်လို့ပြောငါသမီးရှင်းပြောဒီလေးချိုးတစ္ဆာရှင်ငါမောက်ကငကားတွေခိုင်းတာလေးချိုးတစ္ဆာရှင်ငါမောက်ပွဲပေးပါလေအားလုံးရွာစားရေခင်းကိစ္စတရားတွေ့ဖို့ငကားဘောငကားမေရောငကားမောဗျာရဲခင်ဘာနေသမီးတောက်ချသမီးပါဗျာပွဲပေးပါလေဗျာမိတဲ့တုတ်ကြီးစိတ်ထိန်တာမုတ်တမโอเคပါခင်ဗျာမြာတိုင်းတယ်ဆက်ပေးပါမယ်ခင်ဗျာမြာတိုင်းတယ်ဗျာမုတ်တမလာနေပြီသမီးမုတ်တမမြာတိုင်းတယ်အားမကလားဘောတော်ကြီးပွဲပေးပါလေလာနေပြီသမီးစိတ်ထိန်တာမုတ်တမမြာတိုင်းတယ်ပတိဘောဒီမှာလေးပတ်ပေးပါကလားဆိုင်ထိတ်တော်သာမောတမမြာတိုင်းတာပတိဘောအာရဲနဲ့နာမကြီးမောတမမြာတိုင်းတာဘေးပတိဘောလာ
လိုက်လာဘုဒ္ဓမညာသိကြဖေယပတိဘောဘောဟောနေဟာလေနာပါစေလိုက်လာမို့လိုက်လာလိုက်မို့လိုက်လာလိုက်အိုရီယိုအိုက်တဲ့နေအိုက်ကိုရီလိုက်လာလိုက်လာမို့လိုက်လာလိုက်အိုရီလိုက်လာလိုက်အိုရီယိုအိုက်တဲ့နေအိုက်ကိုရီလိုက်လာမမောအဲ့စီရိုတီဗီသားဒီကလာဆိုင်ပတိဘောလေအရေလာရနေလေမင်းနေနော်ဒီကဘောဓဘာငါတိုင်းတာပတိဘောပတိဘောကျွန်တော်ညဦးရှိတင်အောင်ဒီတော့မဲ့ခုနကလေးတိုက်ခေါ်ပါပါကျွန်တော်ညနေ6နာရီမှာဒီငါမိုင်ဦးရှိသွားတင်တယ်ဘာလီနာတော့တင်ရအောင်7နာရီကပြီဟုတ်ပါပါညပွဲရှိပါတယ်ခင်ဗျာညပွဲရှိတဲ့အတွက်ကျွန်တော်ရဲ့ live ကိုတင်ထားလို့ရတာမှာဖြစ်တဲ့အတွက်ဒီလိုပဲနေတော့ညပွဲရဲ့ဒီမှာပေါ့လို့ပဲရှိပါတယ်ခင်ဗျာမနေ့ပြန်ကစပြီးတော့ကျွန်တော်တို့9ရက်တိเนาะကျွန်တော်တို့ကစုံနာပြည့်အင်္ဂလိပ်17ရက်နေ့ထိကျွန်တော်တို့ကမှာပါအဲ့တော့17ရက်နေ့မှာကျွန်တော်တို့ဖွားပွင့်ဟောစံရုပ်ပွားတော်မြတ်ကြီးကိုတန်ဃာတော်ရှင်သူမြတ်တွေတန်ဃာတော်ထေကြီးဝါကြီးဆရာတော်ကြီးတွေအပါ20နဲ့အတူကျွန်တော်တို့ဌာပနာတော်ဖိတ်မယ်ဌာပနာတော်ဖိတ်ပြီးရဲ့ဆရာတော်ကြီးတွေအပါ20ကိုသင်္ကန်းတွေကပ်မယ်ဝတ္ထုတွေကပ်ရေဆက်သုံးချမယ်ပြီးရင်ကျွန်တော်တို့ဇလုရိတာရုပ်လမြတ်မေညီလေးဖိတ်လိုက်တာအဲ့တော့ဇလုရိတာရုပ်လမြတ်မေဇလုရိတာကျွေးမယ်ဇလုရိတာကျွေးတဲ့နေရာမှာကျက်သားဟင်းချေမောင်ရောဟုတ်ကဲ့ပါအလိုရှိရှိတာခင်ဗျာမပိတို့စရာသုံးလေတော်နဲ့ပဲကြီးနဲ့စုပုတ်ရွက်ဟင်းညို့တွေပါဝင်လာပါပါတယ်အဲ့ဒီမှာကျွေးမှာပါအဲ့တော့အားလုံးလဲကြွရောက်ပြီးတော့သရုပ်လိတာသုံးဆောင်နိုင်တယ်ဆိုတဲ့အကြောင်းလဲသတင်းကောင်းပိုင်းနဲ့ဒီနေ့ညဆွမ်းလူရှင်ကတော့မဝမ်းဝဲဝါမိသားစုကနေပြီးတော့လူထမ်းလာပါတယ်တစ်သီးစုံဆွမ်းဘာရင်နာမိုင်းရှင်တကင်ကိုလူထမ်းမှာဖြစ်တဲ့အတွက်ကြောင့်သတင်းကောင်းပိုင်းနဲ့ည6နာရီကနေပြန်စမှာပါ7နာရီထိကျွန်တော်တို့ရဲ့ခွင့်ပြုချက်အမိတ်က7နာရီထိပဲရပါတယ်အားလုံးကျေးဇူးတင်ပါတယ်ဘယ်နဲ့ပြန်ငါစပြီး9ရက်တိတိကြာပါသေးတယ်အားလုံးအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျောင်းနိုင်ကိုဒီနားတွေရနာမှာဖြစ်တဲ့အတွက်ချစ်ရွှေအပင်တွေတော့ရက်ဝေးရနေမြပပီတူပေါ့အထူးပဲကျေးဇူးရှိပါတယ်ခင်ဗျာ